င်္ဂလာပါဂုံပြုတ်ထိုက်တော့အမေဆိုတဲ့ကောင်းစဉ်လေးနဲ့တိုက်တွန်းခွန်အားပေးချင်ပါတယ်လောကမှာအမေမမွေးတဲ့လူရင်လို့တရားမှမရှိပါဘူးအမေမွေးလို့သာလူသားတယောက်ဖြစ်လာကြတာဖြစ်ပါတယ်ဘုရားသခင်ကလည်းမိခင်ရဲ့ဝန်ပိုင်ထဲမှာအော်ပွဲလူသားအဖြစ်ဖန်ဆင်းခဲ့ကြောင်းကိုဒီစာလံ136အငယ်73ကနေ16ထဲမှာဘိုးတော်ဒီအကျွန်ုပ်၏ကြောက်ကပ်ကိုပင်ဖန်ဆင်း၍အမိဝမ်းထဲမှာအကျွန်ုပ်ကိုဖုံးအုပ်တော်မူပြီးအကျွန်ုပ်သည်ကြောက်မဲ့ဖွယ်သောလက္ခဏာထူးဆန်းသောလက္ခဏာတို့နှင့်ပြည့်စုံသည်ဖြစ်၍ဘိုးတော်ကိုချီးမွမ်းပါမည်ပြုပြင်တော်မူသောအမှုတို့သည်အောဘွယ်ဖြစ်ကြောင်းကိုအကျွန်ုပ်၏စိတ်ဝိညာဉ်သည်အမှန်သိပါ၏မထင်ရှားသောအရ၌အကျွန်ုပ်ကိုဖန်ဆင်း၍မြေကြီးအောက်အရ၌စိတ်ဆက်စွာပြုပြင်တော်မူသောအခါအကျွန်ုပ်၏ကိုယ်ခန္ဓာသည်ရှေ့တော်၌ထင်ရှားလျက်ရှိပါ၏မစုံလင်သေးသောအကျွန်ုပ်၏အလုံးအထွေးကိုလည်းဘုရောသည်ကြည့်ရှု၍မြင်တော်မူပြီးထိုအရာတို့ကိုပြုပြင်၍စုံတစ်ခုမျှမရှိမီကာလတွင်ဘုရော၏စည်င်း၌အကုန်အစင်မှတ်သားလျက်ရှိကြပါ၏ဘုရားသခင်ကသူ့ရဲ့အကြံအစီတော်နဲ့အညီအမိခင်ရဲ့အဝန်ပိုက်ထဲမှာအော်အော်ပွဲဖန်ဆင်းထားကြောင်းတွေ့ရပါတယ်ဒီလောကမှာလူတတ္တဝါထဲမှာမျိုးပွားရာမှာအမေကအတိတ်ကအရေးကြီးဆုံးဖြစ်ပါတယ်ယောက်ျားလေးများကကလေးတွေကိုမမွေးနိုင်မွေးလို့လည်းမရဘူးကြွေးမွေးပြုစုဖို့ပဲရပါတယ်အမေတွေသာတားသမီးတွေကို6လလွယ်10လဖွားနိုင်ကြပါတာဖြစ်ပါတယ်ကိုယ်နဲ့လွယ်ဆဲလဖွားယုံမကမွေးဖွားပြီးနောက်မှလည်းပဲအနည်းဆုံးနှစ်ခွဲနို့ချူတိုက်ကြွေးကြရပါတယ်ကိုယ်နဲ့လွယ်စင်မှလည်းပဲစားကောင်းမစားရအိတ်ကောင်းမအိတ်ရလွတ်လွတ်လပ်လပ်မသွားရမလာရတတိထာကြီးစွာနဲ့တွားလာစားတော့ကြရတာဖြစ်ပါတယ်မွေးဖွားရမှလည်းပဲပြင်းပြစွာသောဝေဒနာကိုကြီးစွာခံစားပြီးမွေးဖွားပေးကြရဖြစ်ပါတယ်ငွေဖာပြီးတော့လဲဒူလီမှုတ်စအိမ်မှုကိစ္စအဝဝနေတတူဝမငီးမညူပဲလုတ်ကြရတာဖြစ်တယ်ဒါသမီးအရေးပေါင်းထောင်တောင်းမကစိတ်ဘူးစွာနဲ့လုတ်ဆောင်ကြရတာဖြစ်ပါတယ်ဒါသမီးများရဲ့ဝိညာဉ်ရေးပညာရေးလူမှုရေးအနာဂတ်အတွက်အကျိုးပန်းလုတ်ဆောင်ကြရတာဖြစ်ပါတယ်အမေတွေဟာအိမ်ထောင်ရဲ့အပူထုတ်ကြီးကိုကလေးတစ်ဖက်နဲ့နေ့စဉ်ထမ်းဆောင်ရနေကြရတာဖြစ်ပါတယ်ဒါသမီးများရဲ့အတွင်းရေးဆန္ဒများကိုလည်းဖြည့်ဆည်းနိုင်တာအမေများတာဖြစ်ပါတယ်ကလေးတယောက်စားလောင်ပြီးငိုကြွေးတဲ့အခါမှာဘသူနဲ့မှချော့တိတ်လို့မရပါဘူးအမေကဒါလည်းချော့တိတ်လို့ရတာဖြစ်ပါတယ်ဒါသမီးများရဲ့အတွင်းလိုအပ်ချက်တွေအားလုံးကိုအမေကသာဖြည့်ဆည်းပေးနိုင်တာဖြစ်တယ်ဒါတွေကိုကြည့်ချင်းအဖြစ်အမေများဟာဂုံဖြုတ်ထိုက်တဲ့အမေများဖြစ်ကြပါတယ်ယေရှုဖြုတ်ထိုက်တဲ့ဂုံဖြုတ်ထိုက်တဲ့အမေများဖြစ်ပါတယ်အမေများရဲ့ယေရှုဟာအင်မတန်ကြီးမားပါတယ်ဆတ်လို့လည်းမရနိုင်ပါဘူးဗမာစကားပုံထဲမှာအမေယေရှုမြင့်မူကျူဆိုပြီးမှတင်စားထားတာတွေရှိပါတယ်ယေရှုတိတက်ဖို့ပဲလိုပါတယ်။အိုမေးမစွမ်းဖြစ်တိတိုင်အောင်စိတ်ပျော်ရှင်စွာထားဖို့အမေးစကားကိုနားထောင်ဖို့လေးမာရေးချရှိဖို့ပဲလိုပါတယ်။ဒါတွေဟာအမေကိုယေရှုဆက်တာဖြစ်ပါတယ်။အတတ်နိုင်ဆုံးကြွေးမွေးထောက်ပံ့ဖို့လိုပါတယ်။ဒါတွေဟာယေရှုဆက်ရာရောက်ပါတယ်။အမေးယေရှုကိုဆက်ဖို့ဆိုတာမဖြစ်နိုင်ဆက်မယ်ဆိုတော့မှမေးရဲ့နှုတ်တစ်ဖက်ဖိုးတော်မှမကြည်နိုင်ဘူးလို့ပြောကြပါတယ်အမေတွေဟာကလေးမွေးတဲ့အခါမှာမိသမျှပြင်းပြတဲ့ဝေဒနာခံစားရတော့လဲကလေးရဲ့ငိုတန်နဲ့အတူကလေးရဲ့မျက်နှာကိုတွေ့တဲ့အခါမှာသူခံစားရတဲ့ဝေဒနာအားလုံးဟာငြင်းအေးတွားတတ်ပါတယ်ဒါကအမေတို့ရဲ့ကြီးမားတဲ့မေတ္တာဖြစ်ပါတယ်ကြီးလာတော့လဲဒါသမီးများလင်မာပြီးယေရှုတိတက်တဲ့မျက်နာမြင်ရရင်စိတ်အေးချမ်းမှုခံစားရကြပါတယ်။ဒါသမီးမလင်မာရင်ယဉ်ကျိုးရတယ်။မိဖွားစဉ်ခံစားရတဲ့ဝေဒနာထက်
ြင်းပြတဲ့ဝေဒနာခံစားကြရတာဖြစ်ပါတယ်။ဒါသမီးများကအမေကိုနှက်ခါမနာကျင်စေသင့်ပါဘူး။အမေများကိုယူသေးပါ။စောင့်ရှောက်ပါ။အသက်ရှင်အခါမှာပဲဂျေစုဆက်လို့ရတဲ့ထောက်ပံ့ကူညီလို့ရပါတယ်။နော်။အမေမရှိတော့တဲ့အခါမှာနောင်တရတဲ့ဒါသမီးမျိုးမဖြစ်ဖို့အလို့ငါအမေကိုအသက်ရှင်စဉ်အခါမှာပြုစုပါ။ထောက်ပံ့ပါ။လင်မာရေးချရှိချင်းဟာလည်းပဲအမေကိုဂုံပြုတ်တာဖြစ်ပါတယ်ဆိုတာပြောချင်ပါတယ်အာဓမ္မကျမ်းစာမှာလည်းပဲဒီတုတ်တန်ကျမ်းအခန်းကြီး23အငယ်22မှာတင်းကိုဖြစ်ပေါ်စေသောအပ္ပဤစကားကိုနားထောင်လို့အသက်ကြီးသောအမိကိုမချိမဲ့အမိမပြုတ်နဲ့ဆိုမှအတွင်းတင်ထားသလိုဒီဗိညာဉ်တော်ဆယ်ပါးမှာလည်းပဲထွတ်မြောက်ရကျမ်းအခန်းကြီး20အငယ်22မှာမိဘကိုယူသည်ဆိုတာပြုတ်လို့အဖက်ခန်းကြီး6အငယ်2မှာလည်းမိဘကိုယူသည်ဆိုတာပြုတ်လို့ဤပြညတ်တော်ကသင်သည်ပြီးတော်၌ခေါင်းစား၍အသက်သာရှည်မည်အကြောင်းဟူ၍ဂတိတော်နှင့်ဆိုင်သောပြညတ်တော်ဖြစ်တယ်။ဓမ္မကျမ်းစာတုန်တင်ချက်နဲ့အညီအာသာသမီများဟာအမိကိုတက်ရှင်စဉ်အခါဟူတက်စွာနိုင်သည်၍အထောက်ပံ့ယေရှုဆက်ဖို့ဂုဏ်ပြုဖို့ရန်အတွက်တိုက်တွန်းအားပေးလိုက်ရပါတယ်။အားလုံးကိုယေရှုတင်ပါတယ်။